Phil Foden ရဲ့အကောင်းဆုံးပုံစံကိုပြန်ရနေပြီလို့ချီးကျူးလိုက်တဲ့ Guardiola မန်စီးတီးအသင်းရဲ့အကယ်ဒမီကနေထွက်ပေါ်လာတဲ့ကစားသမားတွေထဲမှာတော့ Foden ကအသင်းကိုအကျိုးပြုနေတဲ့လူငယ်လေးတစ်ယောက်ဖြစ်ပါတယ်။ Foden ကအင်္ဂလန်သားဆိုပေမဲ့သူ့ရဲ့ကစားပုံကအင်မတန်ညံ့ညောပြီးစပိန်သားတွေရဲ့ကစားပေါင်းနဲ့တောင်ခက်ဆင်ဆန်ပါပဲ။ဒီလိုကစားသမားမျိုးကိုမန်စီးတီးအသင်းကမွေးထုတ်နိုင်ခဲ့ပြီးဖြစ်ပြီးအခုဆိုရင်တော့ဘောလုံးလောကမှာ Foden ဆိုတဲ့နာမည်တစ်လုံးကိုပိုင်ဆိုင်နေခဲ့ပါပြီ။ဒါပေမဲ့အင်္ဂလန်သားတို့ရဲ့ထုံးစံတိုင်း Foden ကခြေစွမ်းတည်ငြိမ်မှုတော့ရုန်းကန်ခဲ့ရပါတယ်။ Foden ရဲ့အကောင်းဆုံးကာလတွေကတော့2023-2024 ရာသီကဖြစ်ပြီးပရီးမီးယားလိဂ်ရဲ့တစ်နှစ်တာအကောင်းဆုံးလူငယ်ကစားသမားဆုကိုရရှိခဲ့တဲ့အထိအောင်မြင်ခဲ့ပါတယ်။ဒါပေမဲ့ပြီးခဲ့တဲ့ရာသီကမန်စီးတီးအသင်းကျဆင်းလာမှုနဲ့အတူ Foden ရဲ့အခန်းကဏ္ဍကလည်းမှေးမှိန်လာခဲ့ရပါတယ်။ဒီတော့ Foden ကအရင်လို Foden ပြန်ဖြစ်လာဖို့အတွက်အရင်ကလိုမျိုးကြိုးစားအထောက်အမှုတွေပြုလုပ်လာတာကိုမြင်တွေ့ရပါတယ်။လက်ရှိရာသီမှာမန်စီးတီးအသင်းကသွင်းဂိုးတွေရဖို့အတွက်ဟာလန်တယောက်ချဲကိုပဲမိခိုနေရတယ်ဆိုတာအချက်လက်တွေကသက်သေပြနေပါတယ်။ဒါပေမဲ့ Foden, Chucky, Doku နဲ့တခြားကစားသမားတွေကလည်းအသင်းကိုတနေရာကနေအကျိုးပြုနေခဲ့တာပါရှင်။ဒါကိုပြီးခဲ့တဲ့ Dortmund အသင်းနဲ့ကစားခဲ့တဲ့ Champions League အုပ်စုပွဲစဉ်မှာအထင်သာမြင်တွေ့ခဲ့ကြရမှာပါ။အဲ့ဒီပွဲစဉ်မှာတော့မန်စီးတီးအသင်းက4 ဂိုး 1 ဂိုးနဲ့အနိုင်ရရှိခဲ့သလိုဟာလန်အပြင် Chucky နဲ့ Foden တို့ကပါဂိုးတွေသွင်းယူခဲ့ပြီးတော့သက်သေပြနိုင်ခဲ့ကြပါတယ်။အထူးသဖြင့် Foden ဟာဒေါမန်အသင်းရဲ့နောက်တန်းတွေကိုအလုရှုပ်စေခဲ့ပြီးသူကိုယ်တိုင်ကလည်းသွင်းဂိုး 2 ဂိုးရရှိအောင်စွမ်းဆောင်နိုင်ခဲ့ပါတယ်။ဒီပွဲမှာနီးပြ Guardiola ရဲ့4-1ကစားကွက်ကကစားသမားတွေအားလုံးအတွက်လိမ်လုံးညီထွေဖြစ်စေခဲ့ပြီးဟာလန်ပေါ်မိခိုနေတာတွေကိုလည်းရော့ကျနိုင်စေခဲ့ပါတယ်။ဒီအတွက်အကောင်းဆုံးခြေစွမ်းပြပြီးအကောင်းဆုံးကစားသမားဆုကိုရရှိသွားနိုင်ခဲ့တာကတော့ကျောင်းနံပါတ်48ပိုင်ရှင် Foden ပဲဖြစ်နေပါတယ်။ Foden အခုလိုခြေစွမ်းပြနေတာကိုဝမ်းသာပီတိဖြစ်နေသူကတော့နီးပြကြီး Guardiola ပါရှင်။ Pep Guardiola ဟာ Foden အနေနဲ့ဒီခြေစွမ်းကိုဆက်ထိန်းထားနိုင်မယ်ဆိုရင်တော့အင်္ဂလန်လက်ရွေးစင်အတွက်ပါဝင်ခွင့်ရရှိနိုင်ကြောင်းအခုလိုမျိုးချီးကျူးခဲ့ပါတယ်။ Foden ကတော့အရင်လိုခြေစွမ်းနဲ့ပြန်လာနေပြီဆိုတာကျွန်တော်ပြောရပါတယ်။သူ့အတွက်ဘယ်ဟာမှအများကြီးမလိုအပ်ပါဘူး။ကိုသွင်းနိုင်မယ့်နေရာမှာ Foden ရောက်နေပြီးသားပါ။ကျွန်တော်တို့တွေသူ့ခြေစွမ်းကိုလွမ်းနေမိတာအမှန်ပါ။အခုဆိုရင်တော့အန်ဆာကောင်းတဲ့3 ဂိုး 2 ဂိုးတောင်ရရှိခဲ့ပါပြီ။သူ့စီကနေဒီလိုစွမ်းဆောင်ရည်မျိုးမြင်ရတာအကြိမ်ပေါင်းမနေတော့ပါဘူး။ Foden အခုလိုဂိုးပေါက်ပြန်တွေးလို့ကျွန်တော်ဝမ်းသာမိပါတယ်။တော်မဲ့တူချဲကတည်ပြီးသားပါ။ဒီတော့သူ့ကိုလည်းရွေးစင်အသက်မှာပြန်မြင်ရနိုင်ပါတယ်ဆိုပြီးဒီပြကြီး Guardiola ကသူ့ရဲ့တပည့် Foden ပေါ်အပြည့်အဝချီးကျူးထောက်ခံပြောဆိုခဲ့တာဖြစ်ပါတယ်။ Foden ဟာလက်ရှိရာသီမှာမန်စီးတီးအတွက်ပြိုင်ပွဲစုံ19ပွဲကစားထားပြီး6 ဂိုးသွင်းယူကဂိုးပန်ကျင်းမှု4 ချိန်ပြုလုပ်ထားနိုင်ခဲ့ပါတယ်။ Foden အနေနဲ့လာမယ့်ကမ္ဘာဖလားမှာပေါင်ခွင့်ရရှိဖို့ဆိုရင်တော့လက်ရှိခြေစွမ်းကိုဆက်လက်ထိန်းသိမ်းထားနိုင်ဖို့လိုအပ်ပါတယ်။လက်ရှိအချိန်မှာတော့ Foden ကဒဏ်ရာပြဿနာကနေပြန်လာတာမကြသေးဘူးဆိုပေမဲ့ကစားသမားတစ်တွေဖြစ်ကြတဲ့ Chucky, Ryder တို့နဲ့အတူအတွဲဖက်မိမိကစားပေးနိုင်တာကိုတွေ့ရပါတယ်။ဒါပြင် Foden ဟာလန်ဂိုးပေါက်ပြောင်းနေတဲ့ပွဲတွေဆိုရင်နီးပြ Guardiola ရဲ့ဝက်ဖက်တစ်ချက်ဖြစ်လာနိုင်ပါတယ်။ Foden အရေးအချင်းကထပ်ပြီးသက်သေပြစရာမလိုတော့ပေမဲ့အင်္ဂလန်သားတို့ရဲ့ထုံးစံအတိုင်းဒဏ်ရာသားကောင်မဖြစ်ဖို့တော့လိုအပ်ပါလိမ့်မယ်။အခုမှရာသီအစပဲရှိသေးတာဖြစ်တဲ့အတွက် Foden တကယ်ပြန်လာပြီလားဆိုတော့ဆက်လက်စောင့်ကြည့်အောင်ပါပါရှင်။ပရိသတ်တို့အနေနဲ့ရောပတ်ပြောခဲ့သလိုပါပဲFodenပြန်လာနိုင်ပြီဆိုတာမိမိတို့ရဲ့အမြင်ကိုကွန်မန့်မှာပြပြပေးခဲ့ပါအောင်နော်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်။